CB 嘛，你过来走啊不 ？CB 要楼下来吧，你过来。东阳到西阳嘞，叫个白那嘞，谁来了？啊 ？CB 们呢？那啥新的？你来了吧？哪样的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 ？东阳去打的。OK， 那你东阳西阳？东阳西的。啊，不要嘞。他领伢子也来了，喏。好比个，结束吧。过来了四点了嘛，你呢？四点到点了，喏。哎，便宜吧，那个四点了，喏。他领伢子呢，就问一下吧的，就那幺米吧，喏。买没嘛？别急急，去那那里，那领伢子呢，就问一下他。幺米没？那会幺米没？看哪里上吧。他领不拿嘞？哪里了？说地方了。不拉了，哪里不拉了？塞班寨的，接着，哪里接住啊？哪里也不拉过来？哪里不拉了？边？你来上，上困了不？困困十来，十来左右就了是吧？那十七个困也不？都是啊，那十七个十来也，sorry。那三七十六十六一八六十年那不会。好了，表阿哥，东阳，东阳阿哥，你表哥你，要借的要，三万，刚刚，阿哥你，阿哥哥哥，对吧？你哥哥，咱们过水田嘛，谁进来谁得了，谁进不了，奶奶里头，哎，谁拿到你呢？谁拿到你的手里头去呀嘛了？背背呀嘛了？背记呀嘛了？这个背嘛？背个喇叭鬼，就那等伢子来压他的，那等伢不回压他的，因为就那路老板来的，不理来压他的呢。他俩等东呀，不要等东呀。生意背记记呢，哎，都不用等伢弄我，他就是帮忙呢。等东呀嘛 ，OK， 其他吧的呀。他拿啥的设计啊？啥子？刚刚接的过呀？喏，你在那不会收到钱了？都等你在那边。等你在，他不要等你喏。拜拜，喏。是吧？你过年，我过年，一十点喏。一三八几块嘛啦，完了，一三八几块嘛啦，是嘛啦？是嘛？说的一块，过来后边过来交叉几包，俺过来。六十四你嘛，六十四，反正六十四样子，六十那不用，六十比他，这不用就弄，这等你弄我呢，叫谁拿的？一堆钱买的。白那么瘦呢，我那白么丢掉，俺们身上也不薄呢，白天那几万的呢。他不能弄嘞，弄小事，弄小事，好了不要嘞，弄小事，弄小事谁？这几万弄小事谁？晚上你也不闹嘞？汤？汤完呀？你那边几嘞？你那汤呢呀？下班呀不啦？下班呀不啦？下班？啊？俺也好摘的，俺也好摘的，俺你。呀呀，你把我了嘞？你把我了，你说个。那时候阿哥啊那边，那时候个你爸的，下哪里爸的？你爸的，你爸妈没你里爸娃呢？人家那生意也对呗，钱多钱没少。哎，就那都话，过路的钱先不要买，然后就那都话，他爸的交流回来呗。我的妈那呢，生呢也觉得的交，就那都话，直接投币，等俺那对，我不会对路，过路等俺呀那生的交嘞。哎嘛，你交过就那话，直接投的钱嘛。哇！哎，这都脱的，那边你妈妈脱胡说，就那路啊，对照顾办信用卡没得，凭你把票寄来去嘛。啊，那那看那路亚的啊，那他个说你的啊，那急急忙忙，你那的凭你嘛，这他那没有去得了的着？对，就那路啊，票寄来去嘛，凭嘛啊，那那来困路路面的啊，那没有办嘞，
ဒီချက်ကိုသူ့သူ့ချက်သူပြန်ပေးတယ်ကျွန်တော်ကစကတ်ထားတာပေါ့နော်ဒါပေမဲ့တခုရှိတာကဂွာဒီမာလာနဲ့မားနိုင်တဲ့အရင်မျိုးစင်တာမြန်မာမထွက်ရင်ပြန်ပေးတာဒါပေမဲ့ဂွာဒီမာလာနဲ့မားနိုင်တဲ့အရင်မျိုးမဟုတ်ဘူးဆိုရင်တော့အိတ်ချိတ်ထွက်ရုံယူတယ်ကျွန်တော်တို့ကအဲ့ဒီတဘောပါကျွန်တော်လိုက်ခရဝယ်တဲ့လူတွေကိုလည်းနားလည်စေချင်တာပါပြီးတော့စိတ်ချပါကျွန်တော်တို့ကတိုင်900ဝယ်ပြီးတော့20အမျက်ကျန်နာဦးမှာ20အမျက်ရကျင်တဲ့အတွက်ကြောင့်ကိုယ့်ရဲ့ဝယ်လက်ကို6မတွန်းဘူးဗျတော့ဂွာဒီမာလာနဲ့ဆင်တဲ့အရေးဖြစ်လို့မြန်မာမထွက်ဘဲနဲ့ဆွတ်ရောင်းပေးတာမျိုးလို့ဖိမအနာပါရတဲ့နဲ့အနာဒီချမ်းရတဲ့နဲ့ကျွန်တော်တို့ကပုဂ္ဂိုလ်တို့ကိုလက်ထဲကိုဆွတ်မရမကထိတ်တာမျိုးလို့ကျွန်တော်ဘယ်တော့မှမလုပ်ဘူးဗျတော့ကျွန်တော်ရမယ့်အမျက်က20လောက်ပဲမြင်မှာ20လောက်ပဲရမှာဒါပေမဲ့အကိုတို့ညံ့မှုမရှိအောင်ကျွန်တော်တို့ကစကားတင်အစစ်စစ်ဆုံးဖြတ်ပြီးမှအစစ်အစစ်စစ်ဆေးပြီးမှဒါလည်းရာပိုင်းထောင်ပိုင်းတွေရှားပိုင်းနဲ့ထောင်ပိုင်းနဲ့ဆိုရင်အလုပ်လုပ်ပါလေနော်ကျွန်တော်ရှိရဝယ်ယူအပင်းမဲ့မိတ်ဆွေတွေကယုံကြည်စံနဲ့စိတ်ချအောင်ကျွန်တော်အာမခံချက်ရှိတယ်ကျွန်တော်တို့ပြန်ရောင်းရင်မျက်နှာနဲ့ကြောက်မျိုးဖြစ်ဖို့အာမခံပေးတယ်လို့အခုလိုမျိုးဝယ်တဲ့ချိန်မှာလဲစစ်ဖြစ်ဖို့ကိုယ့်တော်ကဈေးမကြုံဘူးစစ်ဖြစ်ဖို့အတွက်ကိုကျွန်တော်တို့ကအစင်းအစင်းစကားတင်ပြီးမှဒါလဲကြောက်ကိုအခုလိုလက်ထဲထည့်ပေးတာပါကျွန်တော်တို့လက်ထဲမှာတင်တကယ်လို့920နဲ့ဝယ်ပြီးလို့တခုခုကျွန်တော်တို့ခွင်းလို့မရတဲ့အချက်လက်နဲ့အချက်လက်တခုခုနဲ့ညှိနေရဆိုရင်ကျွန်တော်တို့ကအခုလိုလက်950ငွေလွှဲပေးတော့ရအောင်ပြန်လွှဲပေးတယ်ကြောက်ကိုလည်းကျွန်တော်တို့ကဖိုင်ရှင်ပွဲစားလက်ထဲကိုပြန်ပေးတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဝယ်ပေးပါမယ်နော်ဝယ်ပေးပါမယ်ကိုပဲကြီးကြီးပဲကြီးကြီးဘယ်လောက်လဲဘယ်လောက်လဲ10ကလပ်လောက်လား6ကလပ်ကလပ်ရေတွေးကောင်းကောင်းနဲ့3000ကျပ်လားဟုတ်ကဲ့ပါကိုတိန်တော့ရတယ်လားတဲ့ပဲကြီးကြီးလက်စွပ်လေးတကွယ်မှားထားလို့ပါကျွန်တော်ဝယ်ပေးပါမယ်လို့နော်ဒါလေး900အောက်ကောင်းကောင်းပေးမယ်900အောက်ကောင်းကောင်းပေးမယ်ဗျောက်1500ခွာဒီကြောက်က1500ခွာမများပါဘူးကွကျွန်တော်900အောက်ကြိုက်တယ်လေ900အောက်ဖွင့်လို့ရမယ်ပေးလို့ရမယ်ကြောက်ပြ1500ခွာတာခေါ်တဲ့လူမများဘူးပေါ့နော်ဒီလောက်တော့ခေါ်ရပါဘူးကွာ300ရောင်းမအောင်400ခေါ်လို့600ခေါ်လို့မရဘူးမပြောလေနော်ဘာလို့မဖြစ်ပါလဲ900အောက်နီးနီးပေးပါအဲ့ဒါစီးရတိန်40စီးတယ်တိန်40တိန်40စီးတာနော်ကျွန်တော်တို့ကအပိုင်ကင်ထားပါတယ်ကျွန်တော်တို့ကကျွန်တော်တို့ဟိုဝယ်လက်တွေမနစ်နာအောင်ကျွန်တော်မနစ်နာအောင်လို့ကျွန်တော်တို့ကကြောက်ကိုဈေးမကျွံအောင်အစစ်အစစ်ကျွန်တော်တို့ကတားဆီးထားတယ်ချက်လက်တွေနဲ့ပေါ့နော်ဒီချိန်မထွက်ရင်ပြန်ပေးမယ်အနာမပိုင်ပြန်ပေးလို့ရတယ်နော်ဒါပေမဲ့ကျွန်တော်ကကြောက်ကြီးကတန်နေတယ်ဗျာဥပမာပေါ့ကိုတို့ကျွန်တော်ဥပမာပြဒါဒီရေဒီရေပေါ့ဒါဂွာဒီမာလာနဲ့မားနိုင်တဲ့ရေမဟုတ်ဘူးမမားနိုင်ဘူးဘယ်လိုပဲစဉ်းစားမမားတော့ဒါပေမဲ့မမားနိုင်ပေမဲ့သူကအေဂျင့်ပဲထွက်တယ်ညမာမထွက်တာရှိတယ်ညမာဆိုတာလည်းကိုရကျွန်တော်တခြားနိုင်ငံတွေကလို့တော့ဆက်ကစစ်တမ်းမဖြစ်အရင်မဖြစ်ဘူးတချို့ကအေဂျင့်တော့ထွက်တယ်ညမာမထွက်တာလည်းရှိတယ်ညမာမှန်ပြီးမှအေဂျင့်ပဲထွက်တာလည်းရှိရပါတော့အဲ့ဒီလိုမျိုးရှိတဲ့အတွက်ကြောင့်ပါနော်အဲကျွန်တော်လည်းဒီလိုမျိုးမမားနိုင်တဲ့ရေဆိုရင်တော့တန်တန်နဲ့ရထားတယ်ဗျာဒါပေမဲ့ညမာတော့မထွက်ဘူးဆိုရင်ကျွန်တော်ယူတယ်ပေါ့နော်ကြောက်ကလည်းတန်တန်နဲ့ချိုးချိုးတတာနဲ့ဘယ်လိုပဲဘလူးချီပဲပြန်ရအောင်ကြောက်လို့ရတယ်ပေါ့အမခံချက်ကျွန်တော်လည်းပေးနိုင်တယ်ပါအဲ့ဒီလိုမျိုးရေရှင်မျိုးကြောက်ကိုတန်တန်နဲ့ရတဲ့ဇင်းလုံးကြောက်ကိုတော့ဒါလို့ညီမမထွက်လေကျွန်တော်ယူတယ်ပေါ့နော်တကယ်လို့ညီမနဲ့ဂွာဒီမာလာနဲ့မားနိုင်တဲ့ကြောက်မျိုးကြရင်တော့ကျွန်တော်တို့ကဥမာပေါ့ဂွာဒီမာလာနဲ့ညီမနဲ့မားနိုင်တဲ့ကြောက်ကတိတာတယ်ပေါ့စောင့်ကြည့်ရင်ရိတ်တာမျိုးတို့ပြီးရင်ကြောက်လို့မျိုးလင်းအားမကောင်းတာမျိုးတို့ပြီးရင်ရွှတ်တဲ့ဖြစ်တာမျိုးတို့အဲ့ဒီလိုမျိုးကြောက်မျိုးဆိုရင်တော့ညီမကိုထောက်ကိုထောက်မှကျွန်တော်ယူတာမထွက်ရင်တော့မယူဘူးပေါ့နော်အခုတို့နားလည်အောင်လို့ပါကျွန်တော်လိုက်ထဲမှာနားလည်အောင်လို့ပါနော်ဒါလေးကဘလောက်ခေါ်ရလဲတိန်းတော့ခေါ်ရနီးနီးပြောဗဘလောက်ဆိုင်လဲကကြီး30ခွဲဆိုင်အလုံး60ပါတယ်ဗောနော်လက်ပတ်3ခုံးစာလောက်ရမယ်နင်းနင်းပြောပါကကြီးအဒီဘလောက်ဆိုင်10ပိုင်း10ပိုင်းကောင်းကောင်းကြိုက်တယ်ဘလောက်မှဖြစ်ပါလဲ100ပုံမှဖြစ်ပါဘူးမာလေးအလုံး60ပေးသေးရှိလားကကြီးပေးသေးရှိလို့လားအေးဘလောက်လောက်စီးမလဲကကြီးအပေါ်တော့မပြောပါဘူး။ချာပေါ်မှာ။ Okay, ကျေးဇူးပါနော်။တလေးကျေးဇူးပါ။ချိန်လည်းမဟုတ်၊ဘာလည်းမဟုတ်ဖြစ်သွားတယ်နော်။ဒါလည်းပလားလဲ။ဒါလည်းပလားလဲ။ဒီနေ့50။တစ်ဆယ်ရောက်ရမလား။တစ်ဆယ်ရောက်ကြောက်လေးလာတယ်ကြောက်သားလေးမစိုးချိတ်လက်လက်ဘာလို့ချိတ်ချိတ်တော့မဟုတ်တော့ကြောက်လေးမစိုးကြောက်ကထိုးစိမ့်လေးအဲကြောက်သားတော့နည်းနည်းချွဲတယ်သူကမဲအားတော့ကောင်းတယ်မြုပ်ဆန်နေရှင်းတယ်တစ်ဆယ်ယောက်ကြိုက်တယ်ဗျဘာလို့ပြေးထားလို့လဲဟဲ့လေတစ်ဆယ်ယောက်မရရင်တော့ဘာပဲအခုစီးပါပြီးသေးလည်းမရှိဘူးကိုတော့
ာဝင်အဖွင့်မခံဘူးလားဝင်မရနော်ဘာညစ်ဗလာလာမစီးကျင်တာလဲဘာညစ်ဘလာထီအောင်ဘလာကိုအဖွင့်မခံဘူးလဲပေးမယ်250အောက်250အောက်250အောက်200လောက်200လောက်ရချင်တာဒါက200လောက်ဆို400လောက်ပေါ့နော်400လောက်ရတယ်ကျွန်တော်တိတ်250အောက်ကိုကောင်းကောင်းကြိုက်တယ်မရဘူးလားဘာလို့မဖြစ်ပါလဲကျောင်းလာတယ်ကိုကျောင်းလာတယ်ဒါစင်းရင်ဖုန်းထဲမှာနည်းနည်းရှိတယ်အပြင်မှာရမ်းလာတယ်ကျွန်တော်တို့ပြတယ်ပြန်มาရမ်းလိုက်6စိမ့်ညာဝတ်ထားရင်တော့ရှယ်ပဲစိမ့်တောက်ပြီးမှเนาะတော့တင့်တယ်ပြီးမှလားကျွန်တော်တို့6စိမ့်အကြောင်းနဲ့တကောလုံးတောက်ပြောင်းလို့ရတယ်ပေါ့เนาะ6စိမ့်လေးတွေကိုတို့တကယ်ကျွန်တော်လဲမှာလောပန်းနေတကယ်မိတ်ဆွေတွေလူကြီးလူကောင်းတွေပေါ့เนาะအကုန်လုံးပြောတာပါကွေเนาะဒီလူမဆိုပေါ့ကိုဝင့်နိုင်တဲ့နေသားလေးဝင့်ပါတကယ်တော့ကိုစက်တီမင်္ဂလာနဲ့ပြည့်စုံတယ်ပြီးတော့သူကဒီဒီသူ့ရဲ့ဂုံတက်တီတွေကကျွန်တော်တို့အရန်မိုက်တယ်နော်ချက်ဆင်းရလေနော်စီးပွားလက်လက်ပါတွေတိုးတက်တယ်ပြီးရင်ကျွန်တော်တို့ဟိုအောင်မြင်မှုတွေကိုကျွန်တော်တို့ပို့ပြီးတော့မြန်မြန်ဆန်ဆန်ရောက်တဲ့နေသားပေါ့နော်ကျွန်တော်တို့ဂုံတက်တီတွေရှိတာပေါ့နော်အန်နေရှင်ပေးကင်းတာတို့ကျော်ရှင်တဲ့ဒီမိသားစုတွေပိုင်ဆိုင်တာပေါ့အချီတက်တွေနှာခေါင်းနှက်မြက်တော့ဘာမှမဟုတ်ကျွန်တော်ညီမလိုမျိုးပြောမယ်ဆိုတော့ကွာနှာခေါင်းနှက်မြက်တွေဆောင်းချောက်တာပေါ့နော်ကိုကတာစိတ်ရင်းကောင်းမယ်ကောင်းမွန်တဲ့အလုပ်တွေလုပ်မယ်ချက်ဆင်းလက်ဝတ်ထားရဆိုတော့ရှယ်ပေါ့ကွာ250ကိုကောင်းကောင်းပေးလို့မရဘူးလားဘယ်ဘလာမစီးပါလဲငါကြီးဟမ်ဟာကဲပါနော်ငါတော့မကတ်တော့ဘာလို့ပေးကြည့်ဆိုရင်တော့ကောင်းကောင်းပေးကြည့်မယ်တော့အောင်မစီးနဲ့နော်ဟမ250လောက်စီးမလားကိုတကယ်ပြအကိုကြောက်လေးကိုကြိုက်လို့လျှောက်စီဈေးပေးနေတာကိုငါကြီးမင်းကိုမင်းငါကြီးလက်ထဲမှာဘယ်လောက်ထွက်တယ်တက်စီးအောင်လေမစီးတော့နော်โอเคဒါမဲ့နောက်ကြောက်လေးပြရအောင်ကွာနော်ဝင်စီးတော့ဟိုတည်းမစီးတော့တော့ကျွန်တော်စစ်စီးပြလို့မရအောင်စီးဆောင်ရတယ်ဗျာနော်ကျောက်ကတော့ကျွန်တော်3သိန်းလောက်ရရင်ကိုကြည့်။ Okay okay ပါ။နံပါတ်တစ်ဖက်3သိန်းလောက်။တစ်ဖက်လောက်နဲ့3သိန်း။တပွင့်နဲ့ပြောရပါတော့။တပွင့်နဲ့ကျောက်ကလေးတွေရောင်းပေးမယ်။ဥမာပေါ့ဒါလိုမျိုးအားလေးဆိုရင်ဒါလက်စွပ်ဆိုရင်ပဲလေနံပါတ်လုံးလို့ရတယ်ပေါ့နော်။ကျွန်တော်တို့ဝယ်ပေးပါမယ်နော်။တပွင့်ကဘယ်လောက်ရှိလဲ။တပွင့်ရော။ပါော်လဲ။ပါော်လဲတော့မပြောဘူး။30ရော။ကျွန်တော်တို့ကကျောက်စိမ်းလက်ရှိဝယ်နေတာကအပွင့်လေးတွေတပွင့်တပွင့်ကို3လေး5000နဲ့စဝယ်ပါတယ်။တပွင့်တပွင့်ကို10ပိုင်း10ပိုင်း1000ပိုင်းတွေဝယ်ပါလေကြာတိန်း1000တိန်း2000တိန်း3000ထိလည်းဝယ်ပါလေနော်တန်ဖိုးကတော့အဲ့ဒါလို့ပြောလို့မရအောင်ကျွန်တော်တို့ရွှေစွန်တော့ကွာအကိုရေးဒီနေ့ပေါင်စေးကတော့ရွှေက38တိန်းရှိတယ်ပေါ့အခောက်ရှိပါအဲ့ဒါလို့ပြောလို့ရတယ်ကြောက်စိမ့်မှာတော့ဟိုကျွန်တော်တို့ငါးကလက်ကိုတိန်း300လို့တိန်း30လို့3တိန်းလို့တွက်လို့မရအောင်ကြာငါးကလက်တည်းငါးကလက်လောက်ကြီးတဲ့ကြောက်ကတောင်ပိုင်းတန်တာရှိတယ်လို့ရှားပိုင်းတန်တာရှိတယ်ထောင်ပိုင်းတန်တာရှိတယ်တိန်းပေါင်း1000ချီတန်တာရှိတယ်ဗျာနော်အဲ့ဒါလို့ဈေးကိုတော့ခံမှန်းပြီးတော့ပြောလို့ရတဲ့အရာမဟုတ်ပါဘူးဗျာနော်အကိုတို့စဉ်းစားပါအကိုတို့ဘလောက်တန်တယ်လဲဘလောက်ဝင်နိုင်လဲပေါ့နော်3နိုင်နဲ့ဝင်မလား3 30နဲ့ဝင်မလား3 300ဟာ3000နဲ့ဝင်မလားပေါ့ရေတွေးရအပေါ်မှာအများကြီးကွာလာမှာကိုနော်ဒါလေးကျွန်တော်250 250အောက်ကိုကောင်းကောင်းပေးမအောင်မစီခံရဒါပေမဲ့250ထိပေးတာကိုမစီဘူးပြာနော်အဲအကိုတို့ဘယ်လိုမြင်လဲ Okay ဒါလေးကျေးဇူးပါကဲကျွန်တော်တို့ဒီမှာရောင်းဘဘူးလေးဆာရောင်းအောင်အကုန်ကြည့်ပြီးမယ်ဒါလေးအကုန်ကြည့်အောင်ဒါလေး2သိန်းပါကွေ2သိန်းနဲ့ဘဘူးလေးဆာရောင်းအောင်နော်အညီအခုအကုန်ကြည့်ပါတော့ငါကြီးအခုတန်းကြည့်ပြပါ။ဟဲ့ငါကြီးတို့နည်းနည်းငါကြီးတို့ဟိုဖြစ်သွားမှဆိုလို့ပါ။ကိုယ့်လက်ရောက်ခဏဒီမှာတဲ့ခဏဒီမှာပြန်သွားမှဆိုလို့။ဒါလေးရောက်ရအောင်ကွာဒီမှာအသေးလေး။ကျောက်ကဒီသူ့ရဲ့ကာလာကတော့ငှိတ်အစမ်းလေးပါ။သူကဗဟုပုံစံလေးအသီးပုံစံလေးထုတ်ထားတယ်ဗျ။ကျောက်ကလေးကတော့လှတယ်ကျွန်တော်တို့ပယ်လေးတိုင်းပြီးရေးပြောမယ်။ပယ်လေးကကြီးတယ်နော်34တရမနှစ်ရှိမယ်။17တရမနှစ်ရှိမယ်။ဘာတတမခုန်ရှိမယ်ဒါလေးကြိုက်တဲ့ယူမယ်2သိန်းနဲ့1000ပါ2သိန်း1000ပါ
ပထမဦးဆုံးလူပေးမှာ2,000 2,000မှာ2,000မှာဝင်းစင်း2,000ရှိရလက်ကြီး1,000ယူတယ်ဒါဒီနေ့အတွက်ပထမဦးဆုံးကြောက်ကလေးပါနော်2,000ဒါလေးကျွန်တော်တို့ဒီမှာကျိုးလေးထည့်ပြီးမှဝဲလိုက်အောင်ပဲနော်ဒါလေးတော့ပြန်ပြီးတော့နည်းနည်းလေးဟိုဘက်ဒီဘက်ကြီးအောင်လုပ်အောင်ချွတ်ချွတ်မြတ်နေတာရှိလို့လေနော်2,000ကိုတူရကိုတူရအကောင့်ရကိုတူရအကောင့်ရပါတယ်ကိုမိုးလေးနောက်ကျတယ် Christmas ဒါဖုန်းနံပါတ်လားဟုတ်ကဲ့ဟုတ်ကဲ့ကျင်တဲ့ကိုရနောက်ကျတယ်ကိုနော်စိတ်နှုံးလေးနဲ့ဖြစ်သွားတယ်ဟုတ်ကဲ့ကိုရကိုတို့အမြဲတမ်းမှန်းလို့ပါကိုကျေးဇူးပါနော်ကျွန်တော်ရဲ့ top fan တွေစိတ်နှုံးတွေနောက်ကျရင်ကျွန်တော်တို့ကရွှေကောင်းကောင်းနေ promotion နေအများကြီးကျွန်တော်တို့မဲဖောက်ပေးမှာပါနော်အနည်းငါးသိန်းနဲ့ပြန်ဆွေးရအောင်ဟောဒါပြလို့ရလေမရဘူးလားမဘလားမလဲချစ်ပါချောင်းတင်ပေးတာဒါလည်းဈေးဖွင့်ရမလားဆယ်တဲ့အောင်ဒါလည်းပြောရလဲဆယ်တဲ့အောင်ဖွင့်ပေးရမလားမနည်းဘူးနော်အညီမနည်းဘူးဖွင့်ပေးရမလားသုံးတဲ့သုံးတဲ့ရအောင်နော်ကျေးဇူးတိန်90တယ်လေးရအောင်အဒီလေးလည်းရှိရတော့ဘောနော်ဒါလည်းတိန်90ရထားတယ်မအံဝင်လေးဗျအနာစာရှင်းနေအရင်ကဒီဘက်မှာနည်းနည်းလေးရှူသွားတယ်ဒါပေမဲ့ဒီအရင်ကလက်မုတ်တာတော့ကြောက်ကကြောက်စီကြောက်တာလာတယ်ပင်ရတော့မိုက်တယ်ဗျာကျွန်တော်လက်နဲ့ဆိုရင်လက်ကသေးတယ်ဒီဘက်မှာအရေးသားလာတယ်ဒီနားမှာချနာတယ်အမြင်လေးတိတိလေးပါနှစ်ချောင်းပေါ့အမြင်လေးတိတိလေးနှစ်ချောင်းပါဒီနဲ့ထိုးရမှာကောင်းကောင်းမြင်ရမှာနော်ဒါမီးထိုးပေးပါလေအရင်ကတော့မိုက်တယ်ဒီဘက်ကအရေးလေးနည်းနည်းရော့တယ်ဒါအောင်မှနည်းနည်းလေးရှည်နေလို့ဖြက်ရှင်တော့အရေးနည်းနည်းရော့တဲ့ဘက်ကိုဖြက်လိုက်ရင်တော့တပွင့်လုံးကအရေးပြေသွားတဲ့အပွင့်လေးဖြစ်သွားမှာပေါ့နော်ကျွန်တော်ပေလေးတစ်ချက်တိုင်းအောင်14တရမကိုရှိမယ်ခွန်တရမ6ရှိမယ်ဒုတယ်လေးကဘာမှစောစောရှိရနော်ကို၄တရမခွန်ရှိတယ်ဗျဟုတ်ကဲ့ပါပေကြီးကြီးလေးပါပေကြီးကြီးလေးရှိမယ်နော်ကျွန်တော်၄ကလက်5ကလက်လောက်ရှိမယ်ပေကရှုပ်လို့ရတယ်ရနော်သူကအရှည်လိုက်ဆိုတော့မအန်းခွင်းဆိုတာဒီလိုမျိုးဗျလက်ကောင်မှာအလျားလိုက်သွားမှာသူကဒီဘက်ကနည်းနည်းရှည်တဲ့အတွက်ကြောင့်ပေလေးရှုပ်မယ်ကိုတို့ရဲ့ဆိုလဲရှော့ပေးလို့ရတယ်ရနော်ပေလေးနည်းနည်းရှုပ်လို့ရတယ်တိတ်90ဝယ်ထားတယ်ကျိုက်တဲ့ယူမဲ့မိတ်ဆွေတွေကျိုက်တဲ့ယူမဲ့ပထမဦးဆုံးဈေးဥပောက်လေးတွေဆိုတော့အချောအဒီဒီဟိုဟာအတတဆုံးနဲ့ရောင်းပေးမယ်နော်ဝင်နော်50နဲ့တသိန်းခွဲပါ50နဲ့တသိန်းခွဲပါဗျကျွန်တော်တို့ပါဆန်နှစ်ကိုဒီဟိုဟာအချောပြီးယူထားပါတယ်နော်ဝင်နော်တတိပါဆန်တော့ရှိတယ်လားတတိပါဆန်တော့ပဲယူထားတယ်နော်ဟုတ်ကဲ့ပါကျွန်တော်5ပါဆန်တော့မကြအောင်နော်50တသိန်းခွဲပထမဦးဆုံးလူပေးမယ်အရှင်ကတော့လာတယ်ဗျာနော်ဝင်နဲ့လှုပ်ထားတာလားဝင်နဲ့လှုပ်ထားတာလားဆိုဟုတ်တယ်ဗျအောက်ကတော့ကြီးတယ်လို့ငွေရောင်မှုတ်ထားတာအပေါ်ကကြောက်ကိုပဲတန်ဖို့ဖြတ်ပြီးကျွန်တော်တို့ကကြောက်ကိုပဲဝယ်ရဲကြောက်ကိုပဲရောင်းတယ်ဗျာနော်50တသိန်းခွဲတော့ကိုကျောက်ကတော့ line ကိုင်းမှယူသေးခြင်းတယ်ကြာနောက်ကျွန်တော်တို့ကလေ Okay 50တတိယမှာဒါလေးဖယ်ပေးထားတယ်ဒါလေးကျေးဇူးပါဒါလေးမှဟို6တန်းရောက်မြောင်းတော့လားမြောင်းပါ5တန်းခွဲတော့ကိုစီးအောင်မလား拿定位拿定位拿定位 OK 接着拿定位没事情了拜拜微信保留你记名了拿没记名比较记名了十来个头里哪里不老了十来个你不要吧都那样样了都那样刚刚背没叫他来要了不要按理的来了ตรงนี้เอากางๆไปเลยครับเอาล่ะโอเคเชิญสู้ครับตาเล็บเท่าไหร่เท่า200เชิญสู้ครับเชิญสู้ครับตีเยอะเลยล่ะตีเยอะเลยวันนี้หาเลยล่ะตาเล็บเท่าไหร่ทีนี้เปล่าก็สนิทแล้วงาเตี่ยวหมูเว้ยมาငါတယောက်ဝေးမ1,2ဘလာမဖြစ်ပါလဲ1,2စီမလား1,2တတိယခွဲ Okay bye bye ဘာလဲ
ဝါဖားကိုဆိုင်းထက်တစ်စင်ဟုတ်ကဲ့ပါဝေး၃ယောက်မြောက်၅ယောက်မြောက်တယ်ကျွန်တော်တို့ခဲဆိုရင်တော့အယောက်20ယောက်တိပါလောက်တာအချောတရတော့ကွာအချောတရတော့ဟိုလိုင်းကောင်းတဲ့လူရယ်ဆိုတော့ဟုတ်ဘူးပေါ့ကျွန်တော်တို့အရှိန်အရင်မပေးနိုင်လို့ပေါ့နော်ကျွန်တော်တို့အရှိန်မှာများများဆဆကြည့်ရတယ်မြန်မြန်ဆန်ဆန်ရောင်းတဲ့လေးစနစ်နဲ့တွားတာမျိုးလိုပါလားတလေးဘလောက်လဲဗျ800တိတ်800ဟိုးမာလေးနင်းနင်းပြောအားခံကြရမယ်ဈေးတွေကအရန်ခေါ်တာပဲ200ရောက်ရမလားโอเคကျေးဇူး200တော့အရန်ဝင်းပါဘွာတလေးဘလောက်လဲ80ကြည့်ပြီးသားလေးဟုတ်ကဲ့လိုက်ထဲရပဲကြည့်ယူဝယ်ကြပါဗျာအခုကတချို့ကကျွန်တော်လေဆင်ရန်ပေးထားတာလို့ကျွန်တော်အချုံးမဲ့ယုံကြည်တဲ့လူပဲကျွန်တော်တို့ကကျွန်တော်အချာပေးတာလို့ဝယ်ပေးရတယ်လို့တော့ပေါ့နော်ချာပေးတာလို့ဝယ်ပေးရလို့တော့မရဘူးကွာအဲဒါမို့တော့အပြင်မှာကျော့ကိုကကျွန်တော်တို့ကမတူးလေကိုထူးမြက်လားကိုထူးမြက်ကိုကျွန်တော်ပြောမယ်ကျွန်တော်အကြိုင်နဲ့ကိုကျွန်တော်အကြိုင်နဲ့တူချင်မတူမှာကျွန်တော်ကတချို့ကခံစားချက်ကလိုက်ထဲမှာလိုက်ဝယ်ရတာကိုတန်နေထဲတာအဲကိုတို့ကအပြင်မှာလာရောင်းပေးရင်ဒါပါဒါပါဥမာ350နဲ့ကျွန်တော်ဝယ်လိုက်ပြီအကိုကြီးဒီမှာကျွန်တော်350ဝယ်ပြီကျွန်တော်လက်ကင်းနှစ်တိန်ပေးပြရော50နှစ်ဆိုပြီးကြောင်းရင်ဟာကိုတို့ကဟောဟောရလားအပြင်မှာငါ့အမေဂျင်းထည့်လိုက်တာလားအပြင်မှာရောင်းစားများတဲ့အကြောက်ကိုများပေးတာလားလိုက်ထဲမှာရောင်းများတဲ့အကြောက်ကိုများပေးတာလားဆိုပြီးတော့စိတ်အမျိုးမျိုးစိတ်အဖုံဖုံနဲ့တွေးနိုင်တယ်အတူတူကြောင်းလိုက်ထဲမှာပဲရောင်းပေးပါတယ်ဘသူကမှချက်ပေါက်ကနေမရောင်းပေးဘူးအပြင်မှာမှန်ရင်တော့တေးကြတယ်ကျွန်တော်ယုံကြည်ပြီးတော့ကျွန်တော်ဒီမှာအမြဲတမ်းဝယ်နေကြလူတွေတော့ပဲကျွန်တော်လက်ခံပေးတယ်ဗျာနော်ခုနကခုနအကိုပြောလို့ဟုတ်တယ်လေခုနကပဲ50တတိန်ခွဲခြာပေးပါလားခြာတာမလို့ကိုကျွန်တော်ချိန်မှာရှိပါတယ်ခဏလေးပါ50တတိန်ခွဲလေးပဲခဏလေးကမတိတ်ခိုင်းတော့လို့ဒီနားမှာဒီမှာဒီမှာကိုဒါလည်းခုကျွန်တော်ဒီမှာတိတ်50ဝယ်တယ်50တတိန်ခွဲဟာငါအကိုပြောတဲ့50 50ပတ်ချာလေးပဲလေနော်ဟာ50နဲ့တတိန်ခွဲဒါကိုအရေးတားရှည်ပဲပေးရမအန်ခွဲပေါ့မမ်းမကြိုက်ဘူးနည်းနည်းအလုံးကြိုက်တယ်ဆိုတော့ကျွန်တော်ဒီထိတ်လေးနည်းနည်းလေးပယ်ချော့ရလို့ရတယ်။သူကကျွန်တော်နောက်လူတော့ကိုဒါလေးကမြင်းမြင်းတို့ပယ်ချော့လို့ရအောင်လို့သူကဟိုအတားပါထည့်တွေးထားတာပေါ့နော်။ဒီအပင်နည်းနည်းရောက်ထတ်ချော့လိုက်မယ်ဆိုရင်တော့သူကအရေးတတုံးလိုက်အရေးလုံးဖြစ်သွားမှာပေါ့နော်။ဒါလေးက50တတိန်ခွဲပါခုန50ရှာခိုင်းတဲ့အကူယူလို့ရပါတယ်နော်။ဟုတ်ကဲ့ဟုတ်ကဲ့ပါဗျာ။ကျွန်တော်တို့ကတော့အတူလို့ရှိပါတယ်လူဆိုတဲ့အမျိုးကဒါဟိုဘသူပဲဝအောင်မပြောတာမဟုတ်ဗျာ။ကိုကိုတိုင်းပဲဖြစ်ဖြစ်ကျွန်တော်ကခံစားချက်နဲ့လောလောထာဖြစ်တဲ့ကြောင်းကျွန်တော်တို့ကခံစားပြီးမှကိုစင်းစာတရားလေးနဲ့လှုပ်လှုပ်တာပါနော်အကိုတို့ဆိုရင်ရောဘလို့လဲကျွန်တော်ကိုယ်တိုင်ဆိုရင်ရောဘလို့တွေးမှလဲဆိုတော့စိတ်မျိုးနဲ့အယောင်ဝင်လှုပ်ပေးတာပါဗျာနော်ဟုတ်ကဲ့ကိုကန်းနိုင်ဆိုကိုစင်းထားဟုတ်ကဲ့ဟုတ်ကဲ့ပါသူမြအကောင်အမလားကိုလားမင်းဟုတ်ကဲ့ပါနော်ဒါလေးကတသိန်းခွဲနဲ့စီးတယ်ဗျာတည့်ရက်ကလေးပါတည့်ရက် body ပေါ့ body အဆင့်တိရောက်တယ်နော်ဒီဘက်ကတော့နည်းနည်းအညစ်လေးပါတယ်ဗျာနော်တသိန်းနဲ့ပစ္စည်းတွေဟုတ်ကဲ့ပါရောင်းတာလေးတွေကိုစောင့်ပြီးမှဝယ်ယူပါရပါဗျာကျွန်တော်ကျတော့ဒီပစ္စည်းတွေကျွန်တော်ပစ္စည်းမဟုတ်ဘူးဗျာအကိုတို့တတိယနဲ့ဆိုရင်တတိယနဲ့လေးကောက်ပြီးရှာပြီးမှရောင်းပြီးလို့မရအောင်ဒီထဲမှာငါပြတဲ့ဒီမှာပွဲစားညီကိုတွေရဲ့ချက်တွေကိုကျွန်တော်တို့ကဈေးစစ်ပြီးတော့ပွဲစားရလည်းကျွန်တော်ပေးလိုက်တဲ့ဈေးကိုတန်းပြီးမှရောင်းလို့မရအောင်ပန်ရှင်ဈေးကိုဈေးစစ်ပြီးမှပန်ရှင်ကရောင်းနိုင်တယ်ဆိုမှဒါကျွန်တော်တစ်စိတ်ပြန်ရောင်းပေးလို့ရတာပါနော်အကိုတို့ဆားက၄သိန်းနဲ့၅သိန်း၅သိန်းနဲ့၅သိန်းပဲရှိတယ်ဒါလေးက၅သိန်းပဲရှိတယ်၅သိန်းပဲမရရင်ဖြုတ်မယ်လို့ပြောပြပါနော်ဒါလေးโอเคဒါလေး၅သိန်းပဲနောက်ဆုံးမိတ်ဈေးပါโอเคโอเคပါအလုံးကြိုင်ရဲ့အလုံးလေးတွေ50နဲ့ပတ်ချာလေးလေးတွေကျွန်တော်လိုက်ထဲမှာရောင်းလို့ရှိရင်ဝင်ယူပေးပါနော်ဒါလေးကနင်းနေပြောတစ်ဆယ်ယောက်ကြိုက်တယ်တိတ်မန်းโอเคကျေးဇူးတာကိုခဲလိုက်မှကြည့်ပြီးသားလေးစိတ်မကိုက်လို့ဘယ်လိုလုပ်လို့ကြည့်ပြီးတော့ကြည့်မယ်နော်ဒါလေးကျေးဇူးပါဘယ်လိုဘော်ဒီနောက်မှလုပ်လို့လဲဒါလေးပြောရလဲဟဲ့မမ200ခေါ်တော့ကျွန်တော်ဈေးရန်ဟုတ်လားကိုတတိယပစ္စည်းလေးရောင်းပေးပါဗျာမင်းဟုတ်ကဲ့ဟုတ်ကဲ့ဒီလက်ဆောင်ပေးပါဟုတ်ကဲ့ပါကွေကျွန်တော်တတိယနဲ့လေးတွေတိတ်တရာအောက်ကိုတော့နာမည်ခေါ်ပြီးတော့ဟိုမောင်ဖြူမောင်လေးဆိုပြီးတော့ကျွန်တော်ပေးလို့မရပါဘူးနော်ဒီထက်မှဝင်ယူပေးပါဗျာတိတ်မရမလားငါတိတ်အောင်ဟုတ်ကဲ့ကျေးဇူးပါလာမယ်နော်ဟိုလိုအားလုံးလာရအောင်ဒါလေးကျေးဇူးပါမရလေးကျွန်တော်ပို့ပေးလိုက်မယ်ဗျာနော်အခုစောင့်ရမှာဆိုလို့ရတာလေးကျွန်တော်စောင့်ပြီးမှရရင်မဆိုးဘူးလေဒါလေးဘလောက်လဲ80ဘလောက်80ဒီနေ့ပြောကို
တစ်ယောက်ကြိုက်တယ်တစ်ယောက်ဝင်းမှာတစ်ယောက်ဝင်းမှာရဲ့ဝင်းတယ်ဘာလာမဖြစ်မှာလဲကိုဟိုကောင်7တင်းလောက်မမီဘူးကိုဝေးတယ်တော့ကို7တင်းလောက်မမီဘူးဗျာကိုဘယ်လောက်ကြိုက်လို့ကျွန်တော်က9တင်းယောက်ကြိုက်တာကက်ကက်လောက်ကြိုက်တယ်ဒါလေးဘယ်လောက်လဲ3500ပြောတယ်နင်းနေပြောပါကို300လောက်ကက်ကက်ပြောလေကိုရအောင်ကြိုက်တာရအောင်ကောင်းကောင်းကြိုက်တယ်ဟုတ်လား150ယောက်ကိုမရဘူးလား150ယောက်မရဘူးလေတော့ဒါလေးဟိုတန်းက50 5တင်းနဲ့ရတဲ့6တင်းနဲ့မတိမ်မရိပ်ပဲ50ယောက်မရဘူးဘာ150ယောက်မရဘူးကျွန်တော်တို့ကဒီလိုမျိုး6လေးတွေကိုတင်း55တင်းနဲ့နှစ်ပွင့်ရတာ3တင်းပါ Okay မိုင်းဆောင်ကပါအားလုံးမင်္ဂလာပါမင်္ဂလာရှိတဲ့နေလေကင်းလေးပါဒါလေးတင်း150ယောက်မရအောင်ကျွန်တော်ကျေးဇူးပါဆရာကြီးတာပေးပြန်လိုက်ဒါလေးဘယ်လိုလဲဗျဘယ်လောက်လဲ1200ဒီနေ့ခေါ်လို့မရတော့ဘူးနီနီဘယ်လောက်လဲချောက်ပြန်ရင်လိုက်ကြည့်နေပါလေတဲ့โอเคပါဗျချောက်ပြန်ရင်လိုက်ကြည့်တဲ့ကိုနော်900မနည်းဘူးဗျဟုတ်လားကျွန်တော် 900 လို့ကောင်းကောင်းကြိုက်တယ်မနည်းဘူးဘယ်လောက်ပေးထားလဲ280ဟောဟုတ်ပြီဟုတ်နော် 280 တပွင့်တော့100နီးနီး100လောက်ပေးထားတော့ဗောနော် 280 ထွက်သွေးရှိတယ်ကျွန်တော်ကလည်း300တော့ကြိုက်တယ်ဒါပေမဲ့280ဒီတော့မမီဘူးဈေးကမတိမ်မရိမ့်ပါပဲเนาะဈေးကွက်ကတန်းပါလေเนาะဟုတ်ကဲ့ဆက်တော့တိမ်ပါရပါဘာဒါလေးတုံးတိမ်ပါလားဒါလေးဖြီးပေးလိုက်ရအောင်เนาะကျွန်တော်တို့တသိန်းဝယ်လေးကတုံးတိမ်ပါရမယ်ဒါလေးဖြီးပေးလိုက်ညီမကျေးဇူးပါလာမယ့်ကိုလာမယ်လာမယ်ညီဆုံးပဲကိုဖြီးပေးလိုက်ဆိုရင်ဖြီးပေးလိုက်ရပြီเนาะဘုဘောင်းကျဲလို့ဘာလဲဟာချက်ချင်းပါနီနီပြောကငါတိုင်းနီနီကြိုက်တယ်โอเคကျေးဇူးဘောရီနာရောက်လို့လေဘောရီနာရောက်ပါဘောရီနာရောက်ပါဒါလေးကမနေ့ကအသိန်းဝယ်ရချောင်းနိုင်ရောင်းတော့ကိုကျွန်တော်တို့ကဒါလူရင်းမလို့ပြန်ယူပေးတာကျွန်တော်ကမရတော့ပြန်ပေးလိုက်ဆိုရင်နောက်ကျရင်ကိုကချက်ကိုမယူလို့ရရပါတော့တော့ကကိုကရောင်းနိုင်ရတဲ့နဲ့လည်းဈေးတွေအရန်ဆွဲကြတာငါဆရာတွေကခါကြတော့ထားပါဒီချက်ကိုကျွန်တော်တင်း100နဲ့ပေးလိုက်လို့ပန်းရှမ်းရောင်းခိုင်းတယ်ပွဲသားမရောင်းဘော့ကိုကြီး100မရဘူးလေ150မှာဒါမှမဟုတ်300မှာပေါ့โอเคရပြီလေဆိုတော့ကျွန်တော်ဓာတ်စင်ကိုမချိုက်တော့ဘူးဆိုပြန်ပေးတဲ့အချိန်မှာအမဟုတ်ဘူးကိုကြီးရတဲ့တင်းတရနဲ့အဲ့မဲ့ဆိုကျွန်တော်မယူခင်းရှိသွားပြီအဲ့ဒါဆိုရင်ပန်းရှင်နဲ့ပွဲသားနဲ့တစ်ခါကျရင်ကြေတနာတက်ကြပါဘောနော်မင်းရရင်ငါရောင်းခိုင်းတယ်မင်းတင်းတရပဲငါ့ကိုလိုချင်တယ်ဒါပေမဲ့သူဒါဖုတ်လို့ပဲရရတုတ်လို့ပဲရရရာဒီလိုမျိုးဖြစ်သွားတာရှိတယ်အကျော်ပွဲသားနဲ့ပန်းရှင်နဲ့ကကြေတနာတက်ကြရောအဲ့ဒီလိုမျိုးလေခဏခဏကြုံရတယ်နော်ဒါလေးဘလောက်မှဖြစ်ပါလဲမင်းကပြန်နေပြန်သွားတဲ့ဟာလေနော်ငါကြီးဘလောက်လဲဘလောက်လဲငါကြီးတောင်းပါဟောငါ300လားဒါဝန်းဆက်လား50ယောက်ကြိုက်တယ်50ယောက်ဒါမင်းကကြည့်ပြီးသားကိုမင်းကိုလိုက်ပိတ်ခဏကြီးငါကြီးကိုနောက်ရမှကြည့်မယ်ဆိုပြန်လွတ်လိုက်တယ်50အောက်မနီးဦးတော့ငါကြီးပေးရမလားမနီးဦးအပွင့်ရကိုတွက်ကြည့်အောင်မယ်နော်ခဏလေးပွင့်ရတော့နှစ်ပွင့်တွဲလေးဆိုတော့နော်ကျွန်တော်တို့က၄၈၈ခွေဆိုတော့၁၂၁၆20 24 28 32 32ဆိုတော့ကျွန်တော်တို့ကအာ38တော့40 41 42 43 44 45 46 49 50ဒီဆွဲချောတစ်ခုတည်းမှာ49နဲ့ခုနှစ်ပွဲဒီတရားလေးက2 4 6 8 10 12 14 15 20 20ပေါ့နော်20 49ဆိုတော့69ပွဲ69ဆိုတော့အားလုံးပေါင်း9ပွဲ90ပါမှာပေါ့နော်ပွဲ90ဟိုပြီးမှတက်တက်ကြည့်မယ်လေမင်္ဂလာပါဗျ။ကိုဝင်းနဲ့ထွေးရင်မင်္ဂလာပါကွေ။ထိုင်းစာနဲ့ကိုလည်းမင်္ဂလာပါ။ကဲဒါလေးကျွန်တော်59တဲ့
ဟမ်ဘာမှဖြစ်မှာ15ဒင်းကြိုက်တယ်15ဒင်းအပွဲ80ခိုးလေကိုစီးကြည့်ပါစီးပြီးမေးပေါ့အကိုလည်းငန်းကြီးကျိုးသားတဲ့ဘာမှမူတည်ပြီးတော့တက်တင်တက်ပေးမယ်တက်တင်တက်ပေးမယ်ကျိုးသားတဲ့ဘာမှမူတည်ပြီးတော့ကြည့်ပေးမယ်စီးပါစီးမှတည်ပါတော့ကိုလည်းတက်တယ်မစီးတော့ငန်းကြီးကမလွယ်ဘူးတော့ကြောက်တာစီးမယ်နော်ဒါလေး15ဒင်းစီးမယ်အဲ့15ဒင်းစီးမယ်ညီမဘောလင်းနောက်ရလို့ဆိုလို့ဘောလင်းလေးနဲ့လေးကြည့်ပါဦးဘောလင်းလေးကြည့်ပါဦးဘောလင်းနောက်ရပါဘောနဲ့ကိုရဟုတ်ပြီကျွန်တော်အောင်ပေးလေအများကြီးဆိုတော့ကျွန်တော်အဆင်လိုက်သွားရအောင်အဆင်လိုက်သွားရအောင်15ဒင်းစီးတယ်နံပါတ်လေးတစ်ချက်ပါဘောလုံးနောက်ရပါဒါလေးညော့တယ်ပြတ်သွားတယ်ကျေးဇူးပါအဲ့တော့ဘောနဲ့ဘောနဲ့ဤကောဤကောကိုဤကောဤကောလားဒါလေးကဘယ်လိုလဲဗျဒါဘယ်လိုလဲဘယ်လိုလဲ80ပြောနေနေပြောနေလေနာစေ20ရောက်ရမလားကောင်းကောင်းပေးမယ်အမြုပ်ဆန်ပါလို့မပိုင်50လဲကြိုက်တယ်အကိုအမြုပ်ဆန်ပါနေလို့ဟိုလေးလာတယ်ဟုတ်ကဲ့ကြော်လေးလာရနော်ကိုကို15 6 3 20ဟောက်ကိုကက်ကက်ကြိုက်တယ်ငါညမရဘူးလားဘယ်တော့မှဖြစ်ပါလိမ့်30ပေါ်ပေးထားတယ်20လောက်စီးမလား20လောက်ညာကျေးဇူးဟုတ်ပါဘယ်လိုလာရောပါ Okay လာမယ်လာမယ်နော်အခုဒါလေးရိုက်တယ်ဒါလေးကမဲသွားတယ်ဒါလေးလားချိန်ပါချိန်ဒါတပွင့်လဲလားဟုတ်ပြီဘယ်လိုလဲညီလေးတိမ်မရမလား Okay ကျေးဇူးဘယ်လောက်ကြိုက်လဲနော်မင်းကမဲရှုံမှာတိမ်မရလားဆိုတော့မောင်ကြီးဈေးกว่าတယ်လို့ကျေးဇူးဒါလည်းမင်းရအောင်ထားထားပြဒါလည်းပြလို့ရလဲဗျဟုတ်လားလည်းညီလေးกว่าတယ်50ပြီ300ပြီနင်းပြောနင်းပြောဆယ်တန်းအောင်ကြိုက်တယ်ကျေးဇူးမန္တာကူကလားကျွန်တော်ပြရလားအလေးရပါပဲစားတော့လုံးလုံးစားဒါပဲဝင်ရတော့ဝင်ရတယ်ဟုတ်တယ်လုံးစားအဲကျွန်တော်ဟာကျွန်တော်ကူစားဟိုကြီးမှာဒါလေးဘယ်လောက်လဲ80ပဲ80ဟိုမှာလေနင်းနေပြောပါကာလာလေကာလာပဲလာလာလေအောက်ကဟိုဟာအညီမရှင်15ဟောက်ရမလားမရဘူးလား15ဟောက်မရဘူးလားဘယ်မှာမဟုတ်ဘူးမားမယ်တော့မိုင်းကိုပစ္စည်းကိုတာဝန်ယူရမယ်နော်ဘာလို့လဲကျွန်တော်တော့တခြားနေလဲဆုပြပြပါတယ်ဟုတ်ကဲ့ပြပြမယ်ဝင်ပြပြမယ်နော်ရောင်းဆက်လေးရှိသေးရလားရောင်းဆက်လေးရောင်းပြမယ်နော်ဘယ်ရလေးရှိတာနော်ပတ်ရောင်းဆက်ဟောလက်ပတ်ပဲရှိရမလားလက်ပတ်ကရပြီးမှအေးစေးနောက်တကယ်ဇွဲကောင်းတဲ့မိတ်ဆွေတွေအတွက်15တန်းရောက်ပေးရမလားရှစ်သိန်းအလားမလဲပြောင်းမရဘူးရှစ်သိန်းအနားရပါလို့ပါဟုတ်ကဲ့ဟာ10ရောင်းမြောက်စီးကြည့်မယ်လို့โอเคโอเคဒါလေး7သိန်းစီးမယ်ဟုတ်7သိန်းဒါလေးကရှိတ်တယ်နော်ရှိတ်သွားတယ်နည်းနည်းလေးရှိတ်အရင်ရှိတ်ရင်ကျတော့တို့ကဝယ်လို့မရအောင်ပြန်တော့နည်းနည်းအားနာလို့ပြီးစင်ညမမထွက်ရင်လည်းပြန်ပေးရတော့ဆိုတော့ဒါလေးကဘယ်လိုလဲလဲကျွန်တော်ဟုတ်လားလဲ150ဒီနည်းပြော60 60လောက်ဝေးတယ်ဗျ60ငါက3000 3000 3000 480တူတော့မိတ်ဆွေညီကိုတွေဝင်ရောက်ကြည့်ရှုတဲ့ကျွန်တော်ရဲ့အားပေးတဲ့မိတ်ဆွေညီကိုအားလုံးမင်္ဂလာပါနော်ဒါလေးဘလောက်လဲကိုနင်းနေပြ20ရောက်ပြီ20ရောက်20ရောက်ကက်ကက်ပေးမှာ20ပြုတ်လာတာโอเคကျေးဇူး20ပဲမျိုးဗျအကိုကဟိုလောက်အပွင့်ကို6သိန်းလောက်နဲ့17သိန်းလောက်ကြိုက်တယ်ခါလေးကျေးဇူးပါခါလေးကျေးဇူးပါဗျခါလေးဘလောက်လဲအပွင့်ကြီးရရောင်းမှတော့ကိုရောင်းမှရောင်းမှဒီဒီပြောခြေဝမ်းမြင့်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 နေမှာကအညိပါပါသွားတယ်ကအမြုပ်ဆန်လေးဆိုရင်လှတယ်ကအညိပါပါသွားတယ်အညီလေးဖြစ်နေနော်အညီလေးတွေဖယ်လိုက်ရောဗာကြီးကောင်းကောင်းရမှာဘယ်လောက်လဲ190ခေါ်ခိုင်းတာဘိုးမာလေအကျွေးကြည့်အောင်လားခေါ်ခိုင်းတာဘယ်လောက်ဆိုစီးမလဲ10ရောက်ကျေးဇူးဆရာမစီးလေတောင်းမရမစီးတော့မတည့်ဘူးတော့ကြောက်ရတဲ့ဘောစီးရတယ်ခိုင်းဘယ်လောက်ကျလို့ဒါလေးဘယ်လောက်လဲ54လားဘယ်လောက်လဲ
တိမ်မရမလားโอเคကျေးဇူးတစ်ဆက်ခေါ်တော့တိမ်မမရဘာမှစီမလားတော့ဘာလဲ။တော့ဘာလဲ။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 ဘာကျောက်လာတယ်တတိယတော့ဘာမှမရပါလဲ3ယောက်ဆိုပြန်မေးပြီးပါတယ်2ယောက်မရဘူးလား2ယောက်မရဘူးလားပြင်းပြင်းကြည့်ရင်2ယောက်တတိယတော့2တော့โอเคချေစ1 2ဒါလည်းခွဲဝင်လို့ရလားပြင်းအရင်လဲမတူဘူးねဘလို့ကိုတော့ကြည့်ရမှာလဲခါကြီးအရင်ကဒီမှာစီနေရေကွာနေဟောတူလေးခါကြီးမတူဘူးလေကြီးကလက်စွပ်လေးပဲကြည့်ပါကွာလက်စွပ်ဘလောက်လဲကျတဲ့လိုခေါ်ကိုလည်းပေးချင်လို့လို့ပေးပါမယ်နော်အာမနာဟုတ်ဆက်တကွယ်နဲ့ခေါ်50လောက်ပေးပါ50တန်းရောက်ပေးမယ်50တန်းရောက်ပေးမယ်50တန်းရောက်ပေးပါတင်းတင်းမမ50တန်းရောက်ဝယ်ပြအောင်လားဟာလန့်ပြေးလိုက်50လောက်ခေါ်တယ်အဲ့ဒါ50တန်းရောက်ပေးမယ်လို့နော်တိတိလေးလေးဒီမှာကျွန်တော်ဟိုလေးပေါ့ကျွန်တော်တကလက်နီးနီးဆိုင်လေးပါပဲအိုးမာလေတကလက်နီးနီးတကလက်ကိုတဝက်လောက်ပဲရှိမှာနော်ကလက်ဝက်လောက်ပဲရှိမှာဒါဘာကြီးလဲဟာတောက်တယ်လားဟောဖားဖားမတိပါဘူးမာယာကျွန်တော်ဖားဆိုရင်မကြိုက်ဘူးဗျဆလာပါဆလာပါလက်ရလေးမကြိုက်တော့တိန်7တိန်နဲ့လက်စွပ်တပွင့်စီးထားတယ်ကိုရီနော်အဝါကြီးလေး15တိန်ပွင့်80 15တိန်စီးထားတယ်တပွင့်ကို2000ကျော်ပဲကြာမယ်နော်ဒီ شويه လေးကဘယ်လောက်လဲဗျ شويه ကလေးတိုက်80ပြောရနေနေပြောပါ20ရောက်ရမလားကြည့်မယ်နော်အခုအနာစားအကုန်ကြည့်ပြီးတော့ဈေးပေးမယ်ဆယ်ရဲစီမလားစီမလားโอเคမေးပေးပါကြားတော့မေးခဲ့နော်တပွင့်ကို3နိုင်ခွဲ3နိုင်ခွဲ3သိန်းအဲဒီလိုတော့ရပါတော့ကြောက်လေးမစိုးဗျချွန်ကာလာရင်းတယ်အတားတန်းမြင့်တယ်သိန်း40ဖြုတ်မှာဘယ်သူကလဲဗျသိန်း40ဘယ်သူစီးရလဲဘာလို့ဖြုတ်မှာလဲဗောဖြုတ်ရဖြုတ်ရရတယ်နော်တော်ပြီးခွေကျွန်တော်ရောင်းကျွန်တော်လက်ကြီးပဲယူတာခွေဟုတ်တယ်ပါပါခေါ်လို့ရတယ်50လောက်နော်โอเคမမြင်တော့ဗျ50လောက်နော်ဖြုတ်လိုက်ဟုတ်လဲအောင်လားကိုကြီးနေတော့တက်ပြီးလို့ရတယ်မူရပါမော်နော်ဟုတ်ပြန်ပါပြီဟုတ်ပြန်ပါပြီတော့မနေ့ဖက်မှမေးတော့မှာโอเคโอเคနော်โอเคဟုတ်တယ်မနေ့ဖက်မှမေးမယ်ညီမတခါလေးမူရလာမတက်နိုင်နော်သူမူဝင်မူသူမမူဝင်ကိုမူမူရနေရမှာမူလာကျွမ်းကျင်တဲ့လူမူလာကိုတိတဲ့လူတွေအတော့ကစေတန်းကဖြစ်သွားပါဘူးဒါလေးဘယ်လောက်လဲမအန်ခွင်မအန်ခွင်လေနော်တင်းချောက်ကပြောတယ်တဲ့ခုန50တန်လေးနဲ့နော်ခုန50တန်ကစင်းကြီးဒါဟွာကြီးအိမ်50တန်ကခုနကတိထက်ကြီးတယ်ပယ်ကြီးတယ်အရင်မပြည့်ဘူးဒီကောင်လေးကပြည့်သွားတာဒါပေမဲ့ခုနတိ50တန်လေးကိုလေနည်းနည်းလေးဒီလိုမျိုးရှုံလို့မကြိုက်ရင်တိတ်လေးကနည်းနည်းလေးအတားပတ်ကနည်းနည်းလေးတိလိုက်လို့ရှိရင်အဝိုင်းလေးပေါ့နော်ဒီလိုမျိုးရှုံနေဒီလိုမျိုးအဝိုင်းလေးဖြစ်သွားဒီလိုမျိုးအဲဒီလိုမျိုးဒီလိုမျိုးပုံစံလေးဖြစ်သွားတာပေါ့နော်တွေးလို့ရကျွန်တော်ကဒီလိုမျိုးပေါ့ဒီမြေထင်ပြမယ်ဆိုရင်ဒီအရှိကောင်ကထိတ်ဖြက်လိုက်ပြီးမှပြန်ပြီးတော့လုံလိုက်မယ်ဆိုရင်ဒီလိုမျိုးအဝိုင်းမဝိုင်းတဝိုင်းပေါ့နော်အဲရန်အဝိုင်းမွေတော့မှမရှုံတော့ဘူးဘာလို့ဖြစ်သွားမှာကျွန်တော်ကဒီရရနော်ရရနော်ကျွန်တော်ရိုက်မလားရရကျွန်တော်လက်ညှိုးလေးနှစ်ညောင်းတောင်းပေးတာလေနော်ဒါလေးကတိန်း600ခေါ်လာနင်းနီးပြော200လောက်ရအောင်ရမလားဆယ်ကြီးပိုင်းကက်ကက်60ဘယ်လောက်မှလဲဟုတ်လားဘလာမှာဖြစ်မှာလဲငါကြီးက70လောက်မှာနော်တင်း600ခေါ်တယ်ကျွန်တော်60ပေးရပါနော်အဲ့ဒီလိုပါဝင်နော်သူတင်း600ခေါ်တော့ရောင်ပြီးတော့ကြောက်ပြီးတော့တင်း200တင်းတော့ပေးလိုက်မွဲပြီနော်သူကရောင်းမှာပါနော်သူကကြောက်ကိုစီးပြီးတော့ကိုစီးမယ်ဆိုတာနဲ့ကျွန်တော်တို့ကစီးပေးခွင့်စီးဖို့ပေးရတော့မှာအော်မဆေးရကျော်ရရင်ကျွန်တော်ကရောင်းမယ်ဆိုရင်ယူယူရမှာနော်ကျွန်တော်တို့ကငါးတင်းတယ်ဟိုမှာမျက်စိမှောက်ပြီးမှ3500ပဲပေးမိတင်း900ပဲပေးမိကျောက်စီးကမှာယူရတယ်ဗျာနော်အားကြီးတော့ကျွန်တော်ကဈေးမမောက်ဟိုလုံး
ဟိုဝယ်ပြီးဘယ်လောက်ပြန်ရောက်စားမလဲဆိုတော့အမြင်လဲကျွန်တော်ကရှိရတယ်အဲ့ဒီလိုရှိပြီးမှဝယ်ရတာပါနော်အဝိုင်းလေးလာတယ်ကွေနော်ဘုလိုခြိုက်ကြမှာထင်ပါတယ်တိန်60ငါးရက်စုလောက်တိန်လာတော့ဘုလိုဆိုင်လာဝယ်နေရလားတိန်60စားစီးအောင်ပြီးရင်ကျွန်တော်ကြည့်ပေးမယ်ပေါ့ကွေပေးစရာကျွန်တော်မေးထားတာမှမဟုတ်တာကွေကျွန်တော်ပေးတာတော့တရားဝင်ကျွန်တော်ဒါလေးပေးပေးရမလို့နော်60တရားဝင်ပေးတယ်အဲ့လေနော်ကိုတို့တက်မှာပါဆိုရင်စိတ်နဲ့စီးကြတာမဟုတ်လားကွေတိန်60စီးပြီဒါလေးကကျွန်တော်က10တိန်စီးတယ်ရွှံကလေးပါတပွင့်3တိန်ခွဲ3တိန်ခွဲပြီးရင်3တိန်ပေါ့အဲဒီလိုနော်ငါမျက်စိလောက်တသိန်းနဲ့ငါမျက်စိတသိန်းနဲ့မလဲဦးနော်ဟုတ်ကဲ့ရောင်းပြပါမယ်ကိုကျွန်တော်အိမ်လာခဲ့ပါအိမ်လာခဲ့ပါနော်ကြောက်ရတော့အိမ်မှာတော့အပေါ်သွမ်းမယ်ကိုကျွန်တော်ငါမျက်စိတွေရောတသိန်းနဲ့ရော10တိန်းနဲ့ရော9တိန်းနဲ့ရော2တိန်းနဲ့ရောပေါ့ကျွန်တော်ကိုတို့ပြောရတဲ့အချိန်မှာကျွန်တော်ပွဲဖြစ်တယ်ပြီးရင်ကျွန်တော်ပြန်မရောလို့စုဘူးနဲ့ဆုထားတာပေါ့ဘူးလေးနဲ့ပေါ့နော်ကော်ဘူးလေးနဲ့ဆုထားတာအပွင့်ရပါအများကြီးရှိတယ်ဒီပေါ်သွားတာကြောက်ပဲဝေကိုတို့ရှိမှာတော့နော်အိမ်မှာဆန်နဲ့ကြောက်နဲ့ဘရားပို့ပြီးတော့ဝိတ်ရှိန်များများရှိမှလဲဆိုရင်ကြောက်ကပို့ပြီးတော့ရှိရပို့များတယ်ပေါ့နော်ဒါဘလောက်လဲဒါလေးနီနီပြောနော်20ယောက်ကြိုက်တယ်20ယောက်20ယောက်20ယောက်ကြိုက်တယ်အပွင့်လေးရအောင်လားဒီအပွင့်နှစ်ပွင့်ရအောင်ကောင်းကောင်းကြိုက်20ယောက်အဲဒီလိုမျိုးဝင်လို့ရတယ်နော်ချောက်ကလျှော့တယ်ငါကွာရွှံသားခါးတန်းလောက်ပဲရှိတာရွှံကာလာလည်းလျှော့ထားတာကွာငါးပြားလောက်ပဲရှိဟုတ်လား20ယောက်ဝင်ပါပေးကြည့်ရမလားပေးခိုင်းကြည့်လေကိုဒါတော့ဝင်းမလဲတည်ကြည့်ပေးခိုင်းကြည့်ပါချောက်တိုင်းချောက်တိုင်းမေးချောက်တိုင်းဆရာနော်ချောက်တိုင်းစီချောက်တိုင်းစီမှညီမလေးဟဲ့ဟောဘန်းရကျွေးမေးနေဟောဝင်းဘောမင်းတို့ရှေ့မှာမြင်ကြည့်လို့ထားတာကလည်းမကြည့်သေးတာအကြောင်းနော်ဒါလည်းချိတ်သွားတယ်ကွာစိရင်ဒါနဲ့ချိတ်သွားဘာတနာပါအိတ်နေချာနော်ဟာတောက်တန်အိတ်တာတော့ကိုမနိုင်နော်ပြန်မနေကိုတကယ်ပါတို့နော်တနာပါတကယ်အမလေးနော်အန်တီလေးတောက်တန်အိတ်တာနော်ပြန်မနေလေတနေကိုနော်ခုတနင်္ဂနွေကျွန်တော်ရှူလာတိုက်တာမို့တနေကုန်တနေကန်းကြောက်ကိုတိုက်နေရချာတာလေနော်ပွဲသားရဲ့ဆိုတော့မနိုးပါနဲ့မင်းတို့အော်ရနဲ့နိုးသွားမယ်လေကွာနောက်တဲ့ဒီအခုလက်ရှိအခန်းနှစ်ခန်းရဲ့နောက်တဲ့အခန်းနှစ်ခန်းထပ်ငါပြီးမှပွဲသားတွေအိတ်ဖို့တော့ကိုစီစဉ်ပေးမယ်။အင်းနေရောတော့အနားယူဖို့တော့နော်အနားယူဖို့တော့ဟဲ့နော်အနားယူဖို့တော့အမျိုးသမီးတစ်ခန်းအမျိုးသားတွေတော့တစ်ခန်းအခုတော့အနားယူဖို့တော့ကိုနောက်နေ့ကျရင်စီစဉ်ပေးမယ်။ဒါမှမဟုတ်အခုဒီထက်ကြီးပွားပြီးမှတိုးတက်ပါစေကြောက်အောင်ပါစေဆုတောင်းပေးရမှာမင်းတို့။အောက်ပါပါ။ဒါလေးဘယ်လောက်လဲ?ဘိုးပိုင်းကြီးမားလေးမားလေး။နီနီပြော။ဒီနေ့တော့30လောက်။ဒီနေ့30လောက်။တကောင်းတကောင်းတိမ်ပိုင်းကြိုက်တယ်တိမ်ပိုင်းတော့ပြားပါဘုရားကြီးလားဘယ်တော့မှဖြစ်ပါလဲတကောင်းတကောင်းတိမ်ပိုင်းပဲကြိုက်တော့တိမ်ပိုင်းကောင်းကောင်းကြိုက်တယ်ရတော့ဘယ်တော့ပေးထားတယ်ဘယ်တော့ဘာလဲဘာလဲဘာလဲဟောစနေနော်ဘာလို့ဒီတိပြတာလဲဘယ်နည်းကဘုံများဟန်လာလို့ကြောက်ကလေးတက်ပူလာကိုဟန်လေးဟန်လေးဘုဟန်လေးကြောက်ကလေးတက်ပူလာဒါကြောက်တာဥက္ကလေးကဒီတက်ကြောက်တာပို့ကောင်းတယ်ဒါကြောက်တာချင်းတယ်နော်ကျေးဇူးမင်းမဟာဘေဟာလေးတိတိဘေဟာလေးပဒီလေးလားဒါလေးပဲလားဒါအောင်စကားကိုโอเคဒါလေးဝယ်ပေးအောင်လေးမာနော်ဒါလေးဘယ်လောက်လဲမအဲ့ကြော်ရမအေးကြော်လေးဝယ်ပေးအောင်နော်တကောင်း5တောင်းတကောင်းနီနီပြောမ2တောင်းအောင်2တောင်းအောင်ဘယ်လောက်မှဖြစ်ပါလိမ့်3တောင်းထွက်ပါလားဟောဟိုကောင်လေးကိုကောင်လေးရှေ့အရောက်မတန်အောင်ဖြစ်တာနော်ဝင်ပြီးကျင်လို့ပါအမဟိုလေးတော့ဒါမဲ့3000ထွက်ထားတယ်ဆိုတော့အဆင်မပြေဘူးဗျာဒါလေးကဘယ်လောက်လဲမ3000ထွက်ထားတာပဲလားဟုတ်လား3000တော့မရဘူးဈေးကွာရနော်3000ဆိုတော့မမြင်ဘူးဗျ3000မမြင်ဘူးနော်ဆော့ကလေးကြည့်ဦးကိုဒါလေးနဲ့ကြည့်ပါလေဒါလေးကတိန်း60တန်းလေးအဝါရည်လေးဗျာမအန်ခွေလေးအကိုတို့ကြိုက်ကြိုက်မကြိုက်ကြိုက်ကျွန်တော်ကြိုက်ရင်တော့ဝယ်မယ်နော်အဲတိန်း60ခါလေးကကျွန်တော်6သိန်း
ဝင်းနှပွင့်အရေးဝင်းနှပွင့်ပါပဲလေဒီမှာရှံကြီးပါမယ်ဖိုရီနာဆိုင်နော်ဖိုရီနာတွေအတွက်တကယ်မိုက်တယ်ဖိုရီနာဈေးကွက်ကိုထိုးမဲ့မိတ်ဆွေတွေအကိုတွေအတွက်ချဲ့ပဲကြောက်စိမ့်အစ်စ်တော်ကိုမမားပါဘူးကွမမားဘူးကဒီဆိုင်ရတာပေါ့ကွာဒါလေးပလောက်လဲဒီနေ့ပြောင်းကြည့်လေဒီနေ့30ဟောက်ဝေးပါ30ဟောက်ရမ်းတော့ဝေးပါဦးဘုရပေးကြည့်ဘုရဆက်1 2 1 2 1 2 1 2စီမနာစနတဲ့ကြောက်ပေကြီးတယ်ဗျရွှန်လဲလာတယ်ပေါ့ဒါလေးကကျွန်တော်တို့ကသားပါဒါလေးက10ဒိန်း17ဒိန်းဒါလေးက3ဒိန်း3ဒိန်းတွက်လို့ရတယ်နော်အရေးဝက်ဒီကြောက်ကတော့လာတယ်ပေါ့ဆချောက်တရမတက်ရှိမယ်ပယ်လဲလာတယ်အမောက်ကုံကောင်းတယ်ကိုတရမရှင်းခွန်တရမဟာ sorry ခွန်တရမရှောင်းအခုမမြင်နိုင်ဘူးနေပါနော်ဒါလေးစနေတိုင်းတော့ရရင်တန်ပဲဒါလေးယူကြကြနော်ကျေးဇူးလေးကောင်းကောင်းမေးမေးနော်ဒါလေးစနေတိုင်းစနေတိုင်းကိုပြရရပြရတော့ဟုတ်ကဲ့ဟုတ်ကဲ့စနေတိုင်းရောင်းမယ်တဲ့ဆက်ပါရောင်းမယ်တဲ့ဒါ7တင်းရောင်းမယ်တဲ့ဒါလေးဘယ်လောက်လဲ7တင်းရတယ်ရောင်းမယ်ညမလေးညလေးရေ200ပြောရဲ꽈တယ်တော့ကquá đi, giang quá, lại đi quá, làm gì đó, làm gì, làm gì, bây giờ, mình đi vào tubi quê này làm gì à? Tubi quê, à, đi đi liu, đi ăn mà, à, có tâm ăn à, là đó, lại đi bao lâu đây? 200票的，你的票。塞班寨的塞班，八十号，八十号寨的户，就搞滴滴摸摸的，不如让你阿妈带阿舅妈。我知道小妹妈包那屋里，我再买药嘛，那屋里我都变白了。那把吃的那里呀，白嘛的，吃的那里呀，来呢。ဒါလေးကျဲတဲ့ယူမဲ့ကိုရရှိရင်14လုံး15ဆိုက်ပါလောကခန့်ခန့်ညာညာဟိုပါဘောကျွန်တော်ခန္ဓာကိုယ်ကြီးကြီးတောင်းတောင်းရေးတွေဝင်မဲ့ကျွန်တော်အန်ကယ်ဦးလေးတွေရောကျွန်တော်ရဲ့အကိုတွေရောမိတ်ဆွေတွေအတွက်လောပန်းတွေအတွက်ပါနော်ဒီမှာဒါလေးချစ်သိမ်းနဲ့ရထားပါတယ်မပြောပါဘူးလေဟာမတက်နိုင်ဘူးကျွန်တော်ပြောတယ်50ယောက်ပေးရမလား50ယောက်နေ့လေးရှာရှိ30 12 14 16 16ပွဲ့အေးကြည့်ရမလားတော့လာမမီဘူး20 20 20ပဲ့သေးတယ်နော်ပဲ့သေးလို့မြင်ဆုံးပဲကြိုက်ရင်စီမကြိုက်ရင်ဘာပဲဘယ်ရှိရဒီကြိုးလေးကြည့်ပြီးပါဘာလေးဘာပဲဘာလေးဘာပဲပဲကျိုးလာကြည့်အဲဘာလို့ကျိုးလဲဘုနမေဘာလို့လဲမြေတင်းတော့ဘာလိုက်ချင်လဲဘယ်ကားကိုဒီတော့ဘာလို့လဲဟာ20နဲ့ညီမ20နဲ့စီးမတနိုင်စမောင်းဟုတ်တယ်ဟုတ်တယ်ဘွေ